Shangun Takato Nitiadi, Jabi the Bin Tame, Show me Tanja, Nansan Behidi Jangwe, now so fine a poison at Patapi. Knowing Mala Salianiga, Shangum you, Yamata and Yumin Tanja, Studio Wemma, Shaku get a drink with Timjapi Mapsi Parish. Okay, Yangon Dakto Nitiadi, Yabi a tame at Puegi at the Yumin Tanja, Nansan Behidi Jangwe Yado, Dinima Solution, fine, now so neat and in it, I'll be so near your Chipare, good solution or that. ยามะอดีตนี้เนี่ยสุจิเนี่ยบีแล้วဖြစ်ပါတယ်ရှင်ကျမတို့ဒီပြိုင်တဲ့ကလေးတွေอ่ะပေါ့เนาะမိကုန်းဆိုလို့ရှိရင်လဲကျမတို့တွေอ่ะဟိုမိကုန်းကိုဒီစင်ထားတဲ့ဟာကိုသူတို့ပဲမင်းလိုက်ရွေးချယ်ပြီးတော့ဘယ်မိကုန်းဘယ်အဖွဲ့ကနေစပြီးတော့ဖြီးဖို့ဆိုတာကိုကျမတို့ဆုံးဖြတ်ပေးခဲ့ပါတယ်နောက်တစ်ခုကလည်းသူတို့အတွက်ကိုပေါ့ဟိုမိကုန်းနေကိုအလှဲကြသွားတဲ့အခါမှာမျှတအောင်ပ
tangu adenga mongli di nyama li di ye nyu khan sa jet li yo le me ji paw ma shi okay patama song ni ne pyaw ma so chanaw lo tat ma chanaw ta kha daw joun daw joun ka phi de chanaw ye yangon tak lo 100 bi bo no chanaw naw the da atat set shin ma so ne chanaw di 100 bi pwe yi joun kai ma mo chanaw lo wa dagon tak lo wa chaung da chaung lo yi phi ma me chanaw lo di yangon tak lo yi yo chanaw ta ke tan mo tha ba de yangon tak lo yi ye myo da lut myaw yi ne che san yin democracy yi ဆရဲမောတတိပညာရှင်တွေအသက်ပညာရှင်တွေအနုပညာရှင်တွေစာပေပညာရှင်တွေကိုလည်းညောင်များစွာမွေးထုတ်ပေးနိုင်ခဲ့ပါတယ်ကျွန်တော်တို့အဲ့အတွက်တကယ်ဟိုမှာရန်ကုန်တက္ကသိုလ်ကျွန်တော်တန်ဖိုးထားတဲ့အတွက်ဒီလိုနှစ်တရာပြည့်မှာကျွန်တော်တို့ပါဝင်ရှင်ပြိုင်ခွင့်ရတဲ့အတွက်ကိုချီးမြှင့်ခံရတဲ့အတွက်ကျွန်တော်တို့အနေနဲ့အမတန်မှဂုဏ်ယူမိပါတယ်ဝမ်းသာမိပါတယ်ခင်ဗျာ ဟုတ်ကဲ့ပါအမှတ်ပေါင်း22နှစ်နဲ့ဒါရမညာအဖွဲ့ရဆိုလို့ရှိရင်တော့ဒုတိယဆုကိုထိုက်တိုက်တန်တဲ့စကူရရှိခဲ့ပါတယ်ဟုတ်ကဲ့ပါရမညာအဖွဲ့ရဲ့ရင်းနှီးစကားတန်လေးကိုလည်းနားထောင်ကြည့်လိုက်ပါဦးကြည့်ရှုပေးကြရပါတယ်တက်တဲ့အားလုံးလည်းကျေးဇူးတင်ပါတယ်ခင်ဗျာဂါမီဘာပြည်သူတွေအားလုံးလည်းကျေးဇူးတင်ပါတယ်ဒီပြိုင်ပွဲကြီးကိုဖန်တီးပေးတဲ့ဘောနော်ဒီရန်ကုန်တက္
ကိုဘယ်လိုဖြစ်ကျွန်တော်အကောင်းဆုံးကြိုးကဲရရှိတဲ့ဟာဒီဟာဒီစုလေးကိုကျွန်တော်တို့ခါဝမ်းမြောက်ဝမ်းသာဖြစ်ပါတယ်ကိုယ့်ကိုလည်းကျေနပ်ပါတယ်ခင်ဗျာအကုန်ယူပါတယ်အမှတ်ပေါင်း22မှတ်နဲ့တတိယစုကိုထိုက်ထက်တန်တဲ့စခုရရှိသွားတဲ့ဒဂုံဖွဲ့ကိုလည်းသူတို့ရဲ့ယဉ်နှင်းခန်းစားချက်လေးကိုမေးကြည့်လိုက်ပါအောင်မရှင်နှစ်တရာပြည့်လည်းဖြစ်တယ်ရန်ကုန်တက္ကသိုလ်ရဲ့တမိုင်းဝင်ဟိုဟာပေါ့ရာပြည့်ဟိုဟာပေါ့အစီအစဉ်ကြီးပေါ့နော်အရန်အင်မတန်မှပြောပါတယ်ကျောင်းတက္ကသိုလ်ကျောင်းသားတယောက်အနေနဲ့ဟိုဒီဟိုကျောင်းတက်နေတဲ့ကာလအတွင်းမှာဝင်ရောက်ပါဝင်ဆင်နွှဲရတဲ့အတွက်ရာပြည့်ကိုဝင်ရောက်ပါဝင်ဆင်နွှဲရတဲ့အတွက်အင်မတန်မှပျော်ရွှင်ပါတယ်ခင်ဗျအခုစုရတဲ့အတွက်လည်းအင်မတန်မှဟိုဟာပျော်ပါတယ်အကောင်းဆုံးတော့ကြိုးစားခဲ့ပါတယ်ခင်ဗျဟိုဟာပေါ့ဟိုအဆုံးအကောင်းဆုံးတော့ကြိုးစားခဲ့ပါတယ်ဒါပေမဲ့တတိယစုနဲ့ပဲအဲဟိုထိုက်တန်တဲ့အတွက်တတိယစုကိုဒါရခဲ့ပါတယ်ခင်ဗျဟုတ်ကဲ့ပါနှစ်သိစုရရှိရတာဘကိုအတင်းကမောင်လေးတွေညီမလေးတွေရဲ့ယဉ်နှင်းခန်းစားချက်ကလေးကိုလည်းမေးကြည့်ပါအောင်မရှင်ဟုတ်ကဲ့ပါညီမတို့ကဒီမှာလာပြီးစပြိုင်နေရပါတော့နော်အနိုင်ရှုံးကိုဗဒနာမထားပေးနဲ့ဒီလိုမျိုးပေါ့နော်အစင်လာကြီးမားတဲ့ရန်ကုန်တက္ကသိုလ်ရဲ့နှစ်တရာပြည့်ပွဲတော်ကြီးမှာဝင်ရောက်ပြီးတော့ရှင်ပြိုင်ခွင့်ရတာကိုပဲညီမတို့အားလုံးကနေပြီးတော့ပေါ့နော်ဂုဏ်ယူနေကြတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါပထမစုကိုတော့ငွေတက်6သိန်းစုတစိမ့်နဲ့ဂုံပြုလက်မယ်ဒုတိယစုကိုတော့ငွေတက်4သိန်း5000စုတစိမ့်နဲ့ဂုံပြုလက်မယ်တတိယစုကိုတော့ငွေတက်3သိန်းစုတစိမ့်နဲ့ဂုံပြုလက်မယ်နိနှစ်သိန်းစုကိုတော့ငွေတက်3သိန်း5000တို့ကိုရန်ကုန်တက္ကသိုလ်တာဝန်ခံပမောက္ခချုပ်ဒေါက်တာနီလာအောင်မှချီးမြှင့်ပေးရခဲ့တာပဲဖြစ်ပါတယ်ကျမအေးဝလိုက်ပါ